You'll see welcome, and you can see my office hours. 15မှာပြီးသွားပါပြီနောက်ထပ်အတန်းလေးဖြစ်တဲ့ humanity class လေးရောက်နေပြီပေါ့နော်ဒီ humanity class ပြီးသွားပြီပေါ့နော် Hello အားလုံးပဲမင်္ဂလာပါတင်မြန်ဆရာရီကနေပြီးတော့ပြန်နေချိုးလိုက်ပါတယ်ဆိုတော့ဒီနေ့ကမီယာတို့ the answer ရဲ့ first day of spring ပေါ့နော်ဆိုတော့မီယာတို့ဝင်တန်းမှာဆောင်ကျောင်းနေဆောင်မှုပွဲတွေပြီးသွားပြီးတော့မြောက်တစ်ပတ်လောက်ကျောင်းပေးသွားတယ်တစ်ပတ်လောက်ကျောင်းပေးပြီးတော့အခုဒီနေ့ပြန်ဖွင့်ပြီပေါ့နော်ဆိုတော့ဒီနေ့ကမီယာရဲ့ရောပြီးတော့ကျောင်းစဖွင့်တဲ့ first day of school ပေါ့နော်ဆိုတော့ဒီနေ့မီယာဘာလို့မလဲဘာတဲ့နေ့သွားမလဲဆိုတာကိုလိုက်ကြည့်ချူပေးကြပါဒီနေ့မီယာတန်းအောင်2တန်းရှိရပေါ့နော်ဆိုတော့ accounting class ရှိမယ် humanity class ရှိမယ်ဆိုတော့လိုက်ပေးကြပါအောင်အမီယာကားခေါ်ထားတာပေါ့နော်ကားခေါ်ထားရုံစားနူဒီလည်းမတက်ဘူးကွာအဲ့နဲ့ဝင်ကြည့်လိုက်တော့မှသူကထပ်သွားရဲ့ကြည့်တင်မိုင်းဆိုအခုပြန်ခေါ်ထားပါတယ်အဲ့ဒီလေးနေပြီတွေ့ပေါ့နော်အခုကတော့မြာအကြောင်းရောက်နေပြီပေါ့နော်ပထမဦးဆုံးမြာရဲ့ class လေးကတော့ accounting class ပါဒီနေ့ကတော့ပထမဦးဆုံးနေ့ဆိုတော့ဆရာမမြာတို့ကိုဒီသူ့အတန်းရဲ့ syllabus လေးတွေကိုဖတ်ပြပြီးတော့ရှင်းပြရတယ်ပေါ့နော်Doesn't matter. You'll see welcome, and you can see my office hours there. The link I have Zoom office hours because I teach. မြန် class ကတကယ်ဆိုလို့ရှိရင်စနစ်45မှာပြီးမှာပေါ့နော်။ဒါပေမဲ့ဒီနေ့က first year class ဆိုဆရာမ syllabus တွေပါညာနဲ့ပဲပြောပြပြီးသွားတာပါညာနဲ့ဆိုတော့15မှာပြီးသွားပါပြီ။နေ့ကျောင်းမှလူတွေအများကြီးပဲ first day မို့လို့ရှင်နေ။အခုကတော့မီယာအချိန်လေးခဏရနေရပေါ့နော်အချိန်လေးခဏရနေတာနဲ့မီယာခဏနေသွားရမယ်အတန်းရဲ့ syllabus လေးတွေဖတ်တယ်ကြည့်တယ်ပြီးတော့ note လေးတွေတစ်ချက်ကြည့်ဖြစ်တယ်ပေါ့နော်ဒီအခုကတော့မီယာနောက်ထပ်အတန်းလေးဖြစ်တဲ့ humanity class လေးရောက်နေပြီပေါ့နော်ဒီတန်းလေးမှာကတော့အဓိကအဖြစ်တခြားကျောင်းသားတွေနဲ့စကားပြောရမယ်ပြီးတော့ဆိုရှင်တင်းရဲ့ class က creative mind ဆိုတော့အဲ့ဒါလည်းပတ်သက်ပြီးပြောပါနော်What to expect so that ပြီးသွားပြီဆိုတော့ဒီတန်းမှာကလည်း first year class ဖြစ်တာဆိုတော့ဒီညီတို့ဒီ3လစလုံးပေါ့နော်တင်ရမယ့်ဟာတွေပြောလုပ်ရမယ့်ဟာတွေနဲ့ညီတို့ syllabus ကိုပြပြပါတယ်ဆိုတော့မြအခုပဲဒီ humanity class ပြီးသွားပြီပေါ့နော်ပြီးသွားပြီဆိုတော့ finally 2နိုင်လောက်ပြန်လိုက်နေခွဲဟာနေတော့3-4ခွဲပေါ့နော်စာဒီ class ကိုနည်းနည်းပို့ပြီး like stress ဖြစ်ပြီးတော့ကွာနည်းနည်းဟိုရမလို့နည်းနည်းစိတ်ရှုပ်ဖို့နည်းဘယ်လိုရမလဲ experience ဆိုတော့ကွာ near friends အများစုက humanity online ယူကြများတယ်ကွာဒါပေမဲ့သူများအဲ့ impression ယူလိုက်တာဆိုနည်းနည်းပြောဆရာမရဲ့ syllabus ပိုင်းကပြန်ကြတော့နည်းနည်း stress ဖြစ်သွားတယ်ဒါပေမဲ့အခုတကယ် first day ကိုတက်ကြတော့အရင်ပြောဖို့ကောင်းတယ်အရင်ဟိုပြောမယ် it's so relaxed it's so chill so yeah I'm going to take this one and yeah but some business law မနက်ခင်ယူလို့ထားပါတော့ဒါပေမဲ့ခုတော့ major ကမြာပုံစံသုံးနဲ့ပဲယူနေကြဆိုတော့ခုလည်းလေးတန်းဟိုစာ register လုပ်ထားဆို business ကိုတော့ drop ဖို့ရှိအဲ့တော့မြအင်ရလို့ရှိရင်တော့ဒီ business class ကို drop လုပ်မယ်ပေါ့နော်ပြီးတော့ဒီတင်ချာ online နဲ့ပြီးတော့ဒီ humanity ရဲ့မနက်ကမြတ်တာကောင်းတယ်ပေါ့နော်ဒီကွာဒါတော့ဒီ3တန်းနဲ့8တန်းပါမယ်ဆိုတော့အခုအိမ်ပြန်နေပါပြီဆိုတော့ဒီ vlog လေးမှာပဲဆက်လိုက်ပါတော့မယ်အားလုံးပဲ bye